အလုံးမဲမင်္ဂလာပါခင်ဗျာစာရေးဆရာကြီးတခုံရွှေများရေးသားထားတဲ့ဗရမ ्या ဒေဝီစောမဲကြီးဆိုတဲ့ဖြစ်ရမှန်ဇာတ်လမ်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာနားဆင်ခံစားကြည့်ကြပါအောင်ခင်ဗျာမြမာတက္ကရဲ890မှ890ကျော်ခန့်အတွင်းဗုဒ္ဓသာသနာတော်မြတ်အကျိုးကိုတည်ပူးဆောင်ရွက်ခဲ့တဲ့မြမာပြည်ရှိအမျိုးသမီးများအနက်မှကျွန်ုပ်တို့ရေးသားဖော်ပြအံ့သောရခိုင်အမျိုးသမီးကြီးမိဖုရားစောမဲကြီးသည်ရခိုင်တမိုင်းတွင်ထိတ်တန်းမှပါဝင်ခဲ့သူတဦးဖြစ်လေတယ်။အနောယထဘရင်ကြီးရဲ့ရှမ်းအမျိုးသမီးမိဖုရားစောမွန်လှသည်မြမာပြည်ရှိဇေဒီပထိုးတော်များတမိုင်းတွင်ရှမ်းမိဖုရားတဦးအနေဖြင့်ထင်ရှားကြော်ကြားခဲ့ပြီးတကယ်တော့မိဖုရားစောမဲကြီးသည်လည်းရခိုင်တိုင်းရဲ့ဒေဒီပထိုးတော်များတမိုင်းတွင်ထင်ရှားကြော်ကြားခဲ့ယုံများမကသူ့ရဲ့အထုပ်ပတိမှာလဲအလွန်စိတ်ဝင်စားဖွယ်ကောင်းလာပေတယ်သူ့ရဲ့အဖြစ်အပျက်မှာနှစ်ပေါင်း900ခန့်မျှပင်ကြာရှိခဲ့ပြီဖြစ်တော်လဲရခိုင်တိုင်းသူတိုင်းရင်းသားများအနေဖြင့်သူတို့ရဲ့စိတ်ထဲတွင်မေးလျော့ပျောက်ပြက်ခြင်းမရှိခဲ့သေးပေအထက်ဖော်ပြပါတက္ကရအတွင်းခန့်လောက်ကရခိုင်ဘရင်များထီးနန်းစိုက်ထူရာယခုမြို့ဟောင်းခေါ်မြောက်ဦးရွှေမြို့တော်မှနှစ်ပေါင်း300ကျော်မျှကွာတဲ့ရံမာဝရီရံပြဲမြို့နဲ့ဆယ်မိုင်ခန့်ဝေးတဲ့ကံတိုင်းတိုက်နယ်အတွင်းပြင်ခေါ်တောရွာကလေးတရွာတွင်မထင်ရှားသောယာသမားဇနီးမောင်နှံ၌မမဲကြီးခေါ်သမီးတယောက်ကိုဖွားမြင်လေတယ်မမဲကြီးငါးနှစ်သမီးအရွယ်သို့ရောက်တဲ့အခါဖခင်ဖြစ်သူဥဖြူသည်ကွယ်လွန်သွား၍တခြားမွေးချင်းပေါက်ဖို့မရှိရှာပဲမိခင်ဖြစ်သူမုတ်ဆိုးမှဒေါ်မဲတူလက်ထဲတွင်တောင်သူလယ်သမားတို့ဘာသာဘာဝစင်းရဲညူညင်စွာလှုပ်ရင်ကန်ရင်ဖြင့်ကြီးပြင်းခဲ့ရရှာတယ်မိုးအခါတွင်ရာတော်တဲ့၌စူးထူပြောင်းကင်းများကိုမဖြစ်စလောက်ဆိုက်ပြိုးခြင်းနှွေအခါတွင်မိခင်ကြီးနှင့်အတူသဘောဖြာများရက်လုတ်ချင်းစတဲ့လက်လုတ်လက်စားအလုတ်ကလေးများဖြင့်ဆင်းရဲပင်ပန်းစွာအသက်မွေးဝမ်းကြောင်းကြရရှာတယ်မိခင်မှာဒေါ်မဲတူဖြစ်သဖြင့်သမီးအားမမဲကြီးဟုမှဲ့ခေါ်အမည်ပေးခဲ့တယ်မမဲကြီးဆိုတဲ့အမည်မှာရင့်သည်ကြမ်းတမ်းသောအမည်ဖြစ်တော်လဲမိန်းကလေးမှမူအမည်နှင့်လိုက်အောင်ရုပ်သွင်ဆိုတဲ့အမျိုးသမီးတယောက်ကမဟုတ်ပါဘူးမဖြူလွန်းမညိုလွန်းပဲညံ့ညော်ချောမွေ့တဲ့ကိုသွေးကိုရွေရှိလျက်ပေါ်လွင်ထင်ရှားသောနှာတန်းမဲနက်ရှိလျားသောသဖြင့်ကြည်လွင်ရွှင်ပြသောမျက်လုံးစတဲ့မိမချောမိမလာတို့ရဲ့အင်္ဂါလက္ခဏာတို့နှင့်ပြည့်စုံတယ်ကြော်ရှင်းသောကိုဟန်ရှိပြီးလျင်အချိုးအစစ်ပြေပြစ်သောကိုလုံးကိုပေါက်လည်းရှိလေတယ်အလုံးစုံခြုံ၍ဆူရသောတောနှင့်မတန်းမြို့ဟန်ပေါက်၍နေတဲ့မင်းကလေးတယောက်ဖြစ်လေတယ်အရွယ်ရောက်၍ကြီးပြင်းလာသောအခါမမဲကြီးကလေးရဲ့အလှကုန်းသတင်းသည်မွေးရက်ဇာတိဖြစ်တဲ့အတွင်းပြင်ရွာကလေးသာမကရွာနီးချုပ်ဆက်ဖြစ်တဲ့တောင်ရွာမိချောင်းတက်ကုန်းမောင်အချိန်ပြင်းတပြေးကျွန်းကညင်ကောက်စတဲ့တောလက်ကြီးရွာများသို့တိုင်အောင်မွေးပြန့်ကြိုင်လန်လေရကမမဲကြီးရဲ့မြစ်တာကိုခံယူရရှိလိုသောကာလာသားလူလင်ပြူတို့သည်သူ့ထက်ငါလာရောက်ပိုးပန်းကြကုန်နေသဘောဖြာရက်တဲ့အလုတ်ကိုညက်နလိုညက်နရလာရောက်ကူညီကြတယ်မိုးရသည်ကြာ၍ကြောင်းခင်းအလုတ်ကိုကူးပြောင်းလောက်ကန်ရတဲ့အခါ၌လဲအထက်ပါအတိုင်းကူညီသူမရှားလာပြီဤသို့ဖြင့်မိမချော်လေးမမဲကြီးမှာပိုးသူပန်းသူတို့ရဲ့ဝိုင်းဝန်းကူညီခြင်းအဖြစ်အလွန်မင်းခရီးတွင်လျက်ရှိလေတယ်နှူးချင်းဆုံတွေ့၍ယင်းနီးစွာပြောဆွံရန်အခွင့်သာသောအချိန်များ၌တချို့ကအချစ်စကားဖြင့်ဆလာလျင်မမဲကြီးသည်ပြောသူလဲစိတ်မဆိုးရမိမိအလိုကြလဲဖြစ်အောင်မိမိမှာအသက်အားဖြင့်ငယ်သေးကြောင်းမုတ်ဆိုးမကြီးအားလောက်ကန်ကျွေးမွေးရတဲ့တာဝန်ကြီးလေးသဖြင့်လင်သားယူရန်စိတ်မကူးနိုင်သေးကြောင်းစသည်တို့ကိုစိတ်ဆိုးတဲ့အမှုအရာတစ်စုံတစ်ရာမပါဘဲတွက်လက်ချက်ချာစွာအဖြေပေးတတ်လေတယ်ရင်ကဲ့သို့မမဲကြီးအားချစ်ရည်ငင်သူများအနက်၎င်းရဲ့မျက်နှာသာပေးခြင်းခံရသူမှာ
忙学的速度路人表都要撇脸。忙学的嘛啊多的有也有把个阿撇了高无不得有阿撇了高别送都都要撇脸的。都的一车路人表嘎啦大面给都因为没老昂啊表示母亚没事呗这个嘞内拉嘞。都的妈妈几个里也爱奶老干人系的老苗个母谁要顾吧老干上月背着里的。这个的人奶都的大包片爷爷啊对大包子被苗舞这边的班口片受伤了这期的不带上有了这里的。都呢妈妈几的毛学的阿宝奶这里才这里你咋不与拉米给的。米给片都多没多了嘞他们也吃一给啥人这种的呀我要说拍钱买票位利率属于他给你的。都呢毛学弟弟吃都没没几天啊查嘎啦达路人比如拉里西的你无言啊请问拉里没西呗啊查都没有变多比的闹大吉高恰如今得请老妈的拉腰里西的。拉达到你还没来吃都那乌肉的拉羊奥因是乌巴沙人大包片爷爷这屋内这屋吃的你那个啊请我公论谁开的。头年女亚的公寓没有家人娃母也没找着你一带如今送牙片导演表述个立刻提名人给啥一提吃都那乌肉嘛但没送片鱼他家里鱼。一度片秘密路的多度长大新业大路八万一夜都不安片老干杀导演秘密路是一股女儿对身上鱼离开都路也一切三人但没有得碰就变表来是没奥巴出生到一片片地那么里面我跟你抱抱拉给你的。新业都嘛没没几个里个也能拿东马古轮作干山都撇的米巴西亚的马内大吉瓦吉鲁啊就能有地的多度变撇到了每个没没住也毛乌鸡撇度啊撒被苗乌的没得撇撒野的撇的都撇的啊路达那表现得人地啦扫地前路内瓦的那臭呢也也瓦也那的话路也站也给撒乌吧出生为啥都得有撇里的也瓦是瓦都瓦大路嘛多度到哪路把握到哪路过忽然下回盘子杀到这家多嘞没没几嘛出了牛人人话我的那么霸气一年路路那边阿盘格里亚苗有查理西亚要家苗个公布于了高没嘛苗个一代片了高盘子里西家的片一年路路边公内一代苗查西多嘞没没几路一年母阿盘格里亚呼吁这种的呀他是这没事这。妈妈这过来那边胖阿苗姑特别盘子亚的阿楼嘛阿姑都阿楼的苦撇的路有啥个你的阿卡嘛盘子特别钱没事呗。阿楼杀到路在许多阿卡嘛的明明站在那边我已经被别人阿的爬的个里面姑我也有杀到里是的。妈妈这阿江湖个得有阿楼对家里的。真的多妹妹姐的等爱情嘛阿爸阿婆的孙女阿都天会员多热度来把多里的。阿丹家面天会家比脸印度变了家呀超爱个里的苦你都要准每个里面的高我妈天心面过恰语阿摩班骗你家里的。都若哪里的妈你们为强色准都若有妈每个里的出啊阿面有些带片朋友的也是的。妈妈记得我带来也是的一拉速度等爱情马场多要比脸。嘿米一拉你也带我看那比赛嘛咦我的卡嘛我们带不路这谁老带几张牙子。阿妹你都杀的马瑞我也叫马瑞呢都也带呢没带马瑞。你都我也偶尔只有马瑞没带几张马呢咦。比他比上吧没带不路这卡的里带几样到哪不俺们亚人嘞没有把握亚人熬变了嘛吧
地高嘛，山来山的，伢来伢让，别那么的，要把着，要要。这老张带几斤呐？带几？路边卖伢伢人咯，那么比把呢？咦，伢亲娘呢？拆来吧。嗯，拆来没？送你。都呢，买卖几的，每一拉那天嘛，也带过南岳就来的。破海。伢子伢眼一对对路，伢媳妇来问么拉呢？没伊拉媳妇来问问家呢？为伢个上家下家？买卖几的，闹的路变的路呢？不是嘛？也有人一袋皮得吃，终于带来的。一袋天那个，伢的讲嘛，没把垃圾。多多，阿坤出于他的工地龙看不嘛那些，你也到表呢？龙里龙大。八月拉拉屋突然说对面家里的。哈嗯八月来没对我还没买几突然说把拉黑告妈耶。拉把黑啊东家没喊好宝。没买几的飘飘说说呢你也到表呢两个六一代马卡月一代都别恰来里的。这里看到八面八欧们来没得有，今年才黑搞嘛？土里啊，这带来边呀，土泥也多啊，龙个那边八月拉拉个对呀的片。哦，大几呗，边八拉边呗。表哥，一来都卡月吃来边嘞，应该都东京带来一袋片，带有来带东京是龙边。土泥也多，龙脊巴拉拉呢。东京是龙门，卡月恰来里的。土卡，泥润也月进里的，没伊拉个。西天润的没有的米，啊，追包拉月。克兰兰润，俺在你家的，等眼睛妈咪啊。嘿，嘿，搞嘛瑞？丢垃圾家伙嘿，俺的裤表子也洗了。巴龙姨，你呀个两天前的，巴江面的老张，老东子看你哪来？第六一，好的，多少讲嘛，没买几啊，俺也带有药，没带什么带几药，爸妈没提包的，你你爷爷弄个哩弄，把拉来的，拉来拉的呢，耶路，大哥，这个嘛，来个哈吧，啊，都没家务事为了，弄弄别的，都俺让洗呗，这个嘛个，走路俺怕你那么好不，陪俺呢，俺呢，五包的少，都没个老几了，俺别。不好嘛，来哟！那对的家里啊，马拉米拉么苏奈乌。哎嘿，好亲好美，对面地桥呢，那两路路拉带你啦，他看嘛么家不不，地高嘛家嘛，突突生生八达不里的哦。地哟，都论别的你呀嘛，对面阿龙多比带几家哦，陪你来过米伊拉耶，米伊拉个没买几。卡伦别的你亚都牛逼了耶！好的呀，你亚别着，你表的路都面阿龙带几家没？都呢，米伊拉阿巴文，俺带你的命令面的，买麦子拿送卡月吃来的你亚的外传，都听啊，亚路亚娘一袋面片，南边带来的西家公呢？都到，你亚都龙个里个。你都一代人嘛，八月没拉去。头个看，没伊拉个没买鸡啊？嘿，干嘛没买鸡？你呀个，你边带边上买伊？两月靠来的嘞。你阿嘞，第二周八老婆来，边伢人嘞，俺们六千毛。看，一代呗。你如果边带边把收入打，带呀嘛？都表表叔叔那边买麦子的，每一两天嘛也带个油月、辣椒、偏月带来呀。一看啊，龙子巴拉拉个土山耍对家里的。头一看，阿龙那边王月买麦子啊。嘿，干嘛？弟弟看到偏门老板来了，咦，你那太路你家的别死哟！哎，你一天特别有多少嘛？干嘛耶？都倒霉嘛嘞！一多片，买麦子的，你也到边到龙脊谷，一转太远，印度有上哪个里的？
ကုန်စီကူးတန်းရောင်းဝယ်ကြတဲ့လေကြီးတမန်ကြီးစီခရီးတဲ့ကုန်တယ်ကြီးများဖြစ်ခဲ့ကြလေတဲ့
ထိုစဉ်ကချမ်းသာကြွားခဲ့ပုံကိုယခုတိုင်တည်ရှိနေသေးသောဇေဒီပထိုးကြီးများရေကန်ကြီးများကိုကြည့်ချင်းအားဖြင့်ကောင်းစွာတည်တာနိုင်လေတဲ့ဘယင်ကနေမျိုးတူရိယာသည်ဆင်းရဲသူဆင်းရဲသားနှင့်မထိုက်တန်မင်းတို့နှစ်သာထိုက်တန်သောဤပြည်တံပရမယားကိုမမဲကြီးတို့တာအမိလက်ထဲမှသိမ်းယူ၍ မြောက်ဦးရွှေမြို့တော်ရှိဘယင်မင်းပါးကြီးထံဆက်တာမဲလို့ရည်ရွယ်ကနောက်လိုက်အချွေအယံများစွာနှင့်အတွင်းအပြင်ရွာကလေးသို့ခြိတက်ရောက်ရှိလာလေတယ်။ထို့နောက်ကလတ်တွင်းမှဗရမျာကြီးကိုရှုစားသည်တွင်အလုံးမင်းထူးကြပြီးဘယင်နန်းတော်တွင်း၌ပင်မရှိတဲ့ဗရမျာမျိုးဖြစ်တာကိုကောင်းစွာသိရှိရတယ်။ဤသို့သိရှိရပြီးနောက်မမဲကြီးတို့သားမီးနှစ်ယောက်အား၎င်းထံခေါ်စီပြီးလျင်ဤဗရမျာကြီးသည်ဆင်းရဲသူဆင်းရဲသားတို့နှင့်မထိုက်မင်းတို့နှင့်သာထိုက်တန်တဲ့ဗရမျာကြီးဖြစ်ကြောင်းဤဗရမျာကိုရခိုင်ဘီရင်ထံဆက်တရန်ယခုပင်ယူသွားရလိမ့်မည်ဖြစ်ကြောင်းအမိတော်ရှိတော်မူလေတဲ့။သို့နှင့်ဘယင်ကနေမျိုးသူရိယာသည်မမဲကြီးဆင်းရဲသူမှသားမီးတို့အားအသက်ပြားငွေ9000ကျပ်ပေးကမ်းခဲ့ပြီးလျင်အဖိုးတံဗရမျာယရနာကြီးကို ယူဆောင်သွားလေတယ်။ရင်းကဲ့သို့ဘယင်ကနေမျိုးသူရိယာယူဆောင်သွား၍ရွှေမြို့တော်သို့မရောက်မီပင်ဗရမျာကြီးသည်မန်းတပ်အလယ်ရှိကလတ်သေးသို့ရောက်၍နေတော့တယ်။နေမျိုးသူရိယာမာမူကားမိမိယူဆောင်ခဲ့တဲ့ဂရီပါကျုပ်ထဲတွင်ဗရမျာကြီးပါလာသည့်အထင်နှင့်ဘယင်ကြီးထံအမြန်ဆက်တနိုင်ရန်ညာရင်းချင်းပင်ချေမြန်တော်တစဉ်ဖြင့်ရံပြေစိတ်ကမ်းမှမြောက်ဦးရွှေမြို့တော်သို့ အရောက်လင်းမြန်စွာထွက်ခွာသွားလေတယ်။ရွှေမြို့တော်သို့ရောက်၍နေမျိုးသူရိယာသည်ဘယင်ကြီးထံအခစားဝင်၍ဂရီပါကျုပ်ကိုဆက်တလေဟာဘယင်ကိုယ်တိုင်ဂရီပါကျုပ်ကိုဖွင့်လှစ်ရှုစားသောအခါမှသာဗရမျာကြီးမရှိတော့ကြောင်းသိရလေတယ်။ထို့အခါဘယင်ကြီးလည်းနေမျိုးသူရိယာအားအကျိုးအကြောင်းကိုစစ်ဆေးမေးမြန်း၍အကျိုးအကြောင်းကိုလျှောက်တင်သောအခါမှ မိမိနဲ့ညီအကိုဝမ်းကွဲတော်ဆက်သူဘယင်ကနေမျိုးသူရိယာသည်မိသည့်အခါမှမဟုတ်မမှန်တဲ့စကားကိုဆိုဘူးသူမဟုတ်မိမိအပေါ်အလွန်သစ္စာရှိပြီးလျင်ယုံကြည်စိတ်ချရတဲ့သူတယောက်ဖြစ်တဲ့အတွက်၎င်းလျှောက်တင်တဲ့အတိုင်းယုံကြည်တော်မူလေတယ်။သို့တော့ကိစ္စမှာဖူးဆန်းအံ့ဩဖွယ်ကောင်းသောအကြောင်းရက်တစ်ခုဖြစ်သည့်ဖြင့်၎င်းအကြောင်းရက်ပြဿနာကိုဖြေရှင်းပေးနိုင်မဲ့သူကိုရှာဖွေရရင် မျိုးရိုးစင်စက်ကပင်ပညာရှိများဖြစ်ခဲ့ကြတဲ့ဘယင်အတိုင်ပင်ခံကြော်ထင်ရွာစားပညာရှိအမတ်ကြီးဝိမလကိုသတိရတော်မူမိတယ်။သို့နှင့်အမတ်ကြီးအားရှေ့တော်သို့တွင်းစေတယ်။ထိုအခါပညာရှိအမတ်ကြီးဝိမလလည်းဘယင်ကနေမျိုးသူရိယာအားအကြောင်းချင်းရာစုံလင်စွာကိုမေးမြန်းပြီးနောက်အမျိုးမျိုးသောဝိထုတာရကဥပမာဥပမေယရို့ကိုထုတ်ဆောင်ကား ဤဗရမျာကြီးရဲ့အရှင်သခင်အဖြစ်ကိုခံယူလိုပါကဤဗရမျာရဲ့မူလပိုင်းရှင်အမျိုးသမီးလေးကိုပါတပါးတဲ့သိမ့်ပိုက်တော်မူရန်တင့်ချောင်းဗရမျာကြီးနှင့်တကွပိုင်ရှင်အမျိုးသမီးပါလက်ဝယ်ရောက်ရှိကအမျိုးမျိုးသောဖုံးတစ်ခုအာနိသင်တိုးတက်နိုင်ရန်ရှိချောင်းတို့ကိုပါစေငါဆုံးလင်းစွာဘယင်ကြီးအားလျှောက်ထားတော်ဦးတင့်လေတယ်။ထို့အခါဘယင်မင်းပါကြီးသည် ဝိမလအမတ်ကြီးရဲ့လျှောက်တင်ချက်ကိုသဘောတော်ကြတဲ့အတိုင်းတိဟိုဘယင်လက်ဆောင်အဖြစ်ဆက်တခဲ့သောမြလက်စွတ်တကွင်းကိုစုတော်အဖြစ်ချက်ချင်းပင်ပေးကမ်းချီးမြှင့်တော်မူတယ်။ထို့နောက်နေတော်ကြီးများကိုစီရင်စေလျက်နေကောင်းရတ္တအခါတော်ရွေးပြီးတော့ရမဝတီတန်းမြို့တော်သို့နောက်ပါဘူပါချွေရန်သင်းပင်းများနဲ့တကွရေချောင်းခရီးချီတော်မူခဲ့လေတယ်။ ဘယင်ကြီးမရောက်မီပင်ဘယင်ကနေမျိုးသူရိယာသည်အရင်ချီနှင်ခဲ့ပြီးလျင်ရံမြကျွန်းရှိမြို့နယ်တိုက်တကြီးများစွာတို့ရဲ့အကူအညီဖြင့်ပြင်ဆင်ရန်ကိစ္စမှန်သမျှကိုပြင်ဆင်ခဲ့ပြီးဖြစ်တယ်။ထို့ပြင်မမဲကြီးနှင့်မိခင်မမဲတူတို့ထံသို့လည်းဘယင်မင်းမြတ်ကိုရိုတိုင်းအတွင်းပြင်ရွာသို့ကြွချီတော်မူလာပြီးနောက်ဗရမျာကြီးနှင့်တကွ၎င်းပိုင်ရှင်မမဲကြီးကိုပါတိန်တော်မူလျက် မမဲကြီးအားလဲမိဖုရားအဖြစ်တင်မြှောက်မိဖြစ်ကြောင်းကိုကန်တိုင်းနယ်တကြီးထံမှတဆင့်စာချုပ်တော်ပို့ပြီးဖြစ်လေတယ်။
ထိုစာကျွန်တော်ရောက်တဲ့နေ့ကပင်ညခါ၌ချစ်သူနှစ်ဦးတို့မှမိမိတို့ရှေ့ရီကိုမျှော်တွေးကတယောက်မျက်နှာကိုတယောက်ကြည့်၍မဝတယောက်ပြောသောစကားကိုတယောက်နားထောင်၍မဝအောင်ရှိခဲ့လေတယ်။ရွာနှင့်မနီးမဝေးတောင်ကမူကလေးတစ်ခုပေါ်၌မောင်ရွှေသည်သည်ချစ်သူမမဲကြီးအားပွေဖက်ယူရလျက်ရှိလေတယ်။အကြီးတော့မကြံတတ်တော့ဘူးမောင်။မောင်ကတော့ယောက်ျားသားမို့ကြံစမ်းမအောင်။တပ်ဦးဆံပိုင်ဘရင်ကြီးကိုယ်တိုင်နဲ့ဖြစ်ရမယ်ကိစ္စဆိုတော့လွတ်ရလွတ်ကြောင်းထွက်ပြေးကြပြန်လဲ။မောင်တို့နှစ်ယောက်ချမ်းသာတယ်ထားအောင်။ကြံရစ်တဲ့ဆွေမျိုးတွေလှလှကြီးဒုက္ခရောက်တော့မယ်အကြီးရဲ့။ဒါဖြင့်ဒီလိုလို့ဆိုလား။မောင်နဲ့အကြီးနဲ့ဒီဘဝမှာမပေါင်းရရင်နောက်ဘဝပေါင်းရအောင်အစိတ်တောက်လို့ဖြစ်ဖြစ်ဇွဲကြိုးချလို့ဖြစ်ဖြစ်တည်ကြပါစို့မောင်ရဲ့။နိုးပေမဲ့ဒါမျိုးဟာလူတွေထင်တဲ့အတိုင်းမဟုတ်ကြဘူးအကြီးရဲ့တည်ပြီးတဲ့နောက်အဖန်900ငါးကဘာခံရမှသာအဖတ်တင်နေတာပဲတဲ့အကြီးရဲ့မောင်တို့ဆရာတော်ဘုရားကဆုံးမဩဝါဒပေးဘူးတယ်ဟုတ်တော့ဟုတ်ပါရဲ့အဖန်900ငါးကဘာဆိုတဲ့အကြောင်းအမေလည်းမကြမကြပြောဘူးတယ်အမှန်တော့လေအကြီးဟာထီးနှံနဲ့ထိုက်တန်ပါတယ်ကွယ်ဒါကြောင့်မောင်တမျိုးဝမ်းသာမိပါတယ်မမဲကြီးကချစ်သူကျော်ကိုဇုံထုကမျက်နာစူလျက်မောင်ဒီလိုမပြောနဲ့အကြီးကိုချစ်ရင်ဘာထီးနှံလဲဘာမိပြာစည်းစိမ်လဲအကြီးမလိုချင်ဘူးကိုချစ်သူနဲ့နေရရင်စားပဲရက်နေရနေရဒီတော့မောင်တို့မျောလင်းချက်တစ်ခုပဲကြံတော့တယ်။ဘယင်ကြီးဟာအခုအသက်90ကျော်နေပြီ။နောက်ကိုအလွန်ဆုံးနန်းဆန်နိုင်ရင်နှစ်ပေါင်း20ထားတော့အဲ့ဒီအနှစ်20အတွင်းမှာမောင်ဘသူနဲ့မှအိမ်တော်မပြုတ်ပဲအကြီးကိုတစ္ဆာရှိရှိနဲ့စောက်ပါမယ်။တော်ပါမောင်ရဲ့တော်ပါ။ဒီစကားဟာအကြီးအသေးကိုအနဲ့ဆွားလိုက်သလိုပါပဲ။ဒီနှစ်ပေါင်း20အတွင်းမှာအကြီးဘလို့လုတ်ပြီးမောင်နဲ့ခွဲနေရမှာလဲမမဲကြီးသည်မောင်ရွှေသည်ရဲ့လက်ဝဲဘက်ပခုံးဆုံးကမျက်နာအက်ကသဲထန်စွာငိုကျွေးလျက်ရှိရှာလေတယ်နောက်ဆုံးတွင်မောင်ရွှေသည်ကမမဲကြီးရဲ့ကြောကလေးကိုယူရစွာပုတ်တက်လျက်မိမိတို့အသက်နှစ်တကွမိခင်ကြီးရဲ့အသက်အဥ္စာစည်းစိမ်ကိုပါချမ်းသာရအောင်ဘယင်ကြီးကြွရောက်သိမ့်ပိုက်တဲ့အချိန်တွင်မိမိရဲ့အပူရုပ်ကိုအမူလုပ်၍ဖုံးမိကအေးချမ်းသားရစွာလိုက်ပါသွားတဲ့ကြောင်းဖြင့်ချော့မော့ယူရ၍ပြောရရှာတော့တယ်ထို့နောက်ချစ်သူနှစ်ဦးတို့သည်တောင်ကမူကလေးပေါ်မှဆင်းကာနောက်ဆုံးခွဲခွာခြင်းဖြင့်ခွဲခွာ၍လာခဲ့ကြလေတယ်ရံပြဲဘယင်ကန်နေမျိုးသူရိယအမိတ်ဖြစ်တဆန်ရာတိုက်နယ်တကြီးများသည်ရာမဝရီမြို့တော်မှအတွင်းပြင်ရွာကလေးအထိမင်းလမကြီးဖောက်လုပ်လျက်တဲဖြူခင်းချင်းငပြောပင်စိုက်ချင်းရာသမတ်ကားချင်းစတဲ့မင်းခမ်းမင်းနာအစီအစဉ်များကိုရွာသူရွာသားများအကူအညီဖြင့်ခရီးစဉ်တလျှောက်ပြုလုပ်ဆောင်ရွက်လျက်ရှိလေတယ်။ဘယင်မင်းမကြီးသည်ကြော့ထင်ရွာသားပညာရှိအမတ်ကြီးဝီမလာနှင့်တကွတခြားမူမတ်တေနာပတိနောက်လိုက်နောက်ပါစစ်တီဘူပါအလုံးရင်ဖြင့်မြောက်ဦးရွှေမြို့တော်ကြီးမှရမာရီမြို့တော်သို့အလျှောက်ရေချောင်းခရီးခြိတက်တော်မူလာရာရံပြဲဘရင်ခံနေမျိုးသူရိယကကြီးစွာသောမင်းခမ်းမင်းနာဖြင့်ခရီးကြိုးဆိုလေတယ်မြို့တွင်ရှိနေစဉ်လဲကုန်းမွေးရေပွဲစသဖြင့်နေညမပြတ်စီစဉ်ခင်းချင်းထားပေရာအလုံးမင်းစီကားလာတော်တယ်ဘယင်ကြီးသည်တညတာမျှအနားယူပြီးနောက်နန္ဒအချိန်တို့ရောက်လျင်မြင်းလေးကောင်ကသောရထားကိုစီးနှင်းကမုမတ်ဘူပါအပေါင်းချမ်းရံလျက်အတွင်းပြင်ရွာကလေးတို့ထွက်ချီတော်မူလေတယ်စစ်သည်ဘူပါများအနက်မြင်းရထားကြီးနောက်မှပါရှန်လူမျိုးလေးတီတော်တက်သည်အာရက်မြင်းကြီးများကိုစီးနှင်းလျက်၎င်းထို့နောက်မှလှပဝင့်ကြွားတဲ့စေဝတ်ဒန်စာများကိုဝစ်ဆင်ထားတဲ့
ยักษ์ไอ้เมียนซีตะพ่อจีดีละก้องทุ่นเอาปอดูกีลูมิวตั้งนักไอ้เมียนซีตะพ่อดีละก้องทุ่นเอามาตั้งนักไอ้ยักษ์ไอ้จีตะมรอตามยากาเชื่อเล่นไรจ่ายอะไรยักษ์ท้าจีเอชีกามูยันเบียเป็นยังไงเนื้อมิวตุรียาดีอัลลงแค่ยาดอสิดูจีรุเย่เวสอาตันซากูเวสินบิลเลนยูโรซอกกูยันดอสิตันเน่ชีบีอพีชีตะยาร์เร ลานเดียวลงหน่วยรามาวรีมิโรดูมิโรดามยากาต้องพิพิชซีจูจาร์เลยขยี้เส้นเดียวจ้าอย่าเจียวมีอามาลาบิวิโรวาเลยเมลล์มาเย่ยาสมัตพัดเชมาขยี้จะเท่านารายแต่พี่แม่มีอาพี่กันลันจูจูสตาจาร์เลยเมลล์เดียวอยู่อาดูอยู่อาดารุดีเลยอีเดจินดามิ่งจุยอาบูเร่ไม่มีรอยแต่อุสันแบบบินจิโกจูจูกระโจ้ากูเน่ วิมลาไม่จีดีอ้วนเป็นยากระดูกยาวเนี่ยมีพี่อยู่แม่ไม่จีรู้เนื้อไทยเนี่ยเป็นน้องเบียงเงินแต่นี่โมเอ็งเลี้ยงกูโมมังอ่ะเอเชียอุปสรรคไหนเลยอ้วนจีเจ้าขนาดโตแม้จะกระนาทบุรีเนี่ยเต้นเลี้ยวเลี้ยวไปได้ขนาดพี่จูจูเอ็กเฮียนได้เนี่ยอ้วนสิปัญญาสิมีได้ตัวจีมีเนี่ยได้เมืองอ่ะซีซันทาร์เลยยัดดีเชียงอาพี่เตียขันประมาณนั้นสิ อพยพมาพี่ไหนเนี่ยยังประเดี๋ยวจีกูเลยนูเนียนตัววากงมีพี่ทัดทัดยิบปากกาเยอะนะมีมีพี่สิเชิดฮาร์เรช่วยดักกลับบ่อเรนติ้งยุ้ยสาวสาวมีพี่ท่าสิเลยเป็นยังจีมาใส่ยามีแต่นายจูจูขังอาเป็นนิมิวตุรียาเย่สีโรบีเต้าใส่ยาวลาดพี่จูจูยังกิสาอัดว่าสิ่งมีอยู่สอดเลยพิลูกจ้าเลยประเดี๋ยวปั้นเชนมาไม่จีกูเลย การได้ในอัตวิมาคนทางการอภิวชมยังก์เชียงยังก์อัตุซีเซนทาร์เรนียามาเป็นยังจีอาจูจูยันอัตเป็นท่าสิลีเดมาจามีมีนดีรอดูยาวลาบีนาเป็นยังจีสายอลายาเมียนเลกังก์มิงลายัตฮัตมาเป็นยังเมมบาจีดียาซาอินดูรีรอพีแม้แต่อัตวินดูเซนต์ตัดดอมูลาร์เดทัวค่ะ ที่เราโมมีก็ช่วยที่มีพี่อาเต้โมยไปจ้าเลยอภิวชอต้องเสกขันเชียงทาร์เลยปรามยาเสียงไม่จีดีอาสาวยาไม่พี่ยามยาวุ้นเส้นอาเต้อวุ้นเดซ่าอาสาวยาวรูปพี่เอ็นรียาสวาชิงกับลาบีนาวไปยังจีเอ๋ละดอดูปรามยาคงทุกทาร์เลยช่วยกันละกูอู่กางหนุ่ยสตาบีนาวไปยังจีอาละโอชิไลลีเดทัวค่ะไปยังจีดี และยาบ้ามาช่วยกลากูกันอยู่และเวลาดอกพี่มีพี่ยาลองสมัยจีกลีอาตัวอยู่กับไปยังกันในมิวตุรียาเชื่อสัญญากรีบามิวมิวพี่แต่ซาสิงาขึ้นเจนทาร์เรนียารอดูตัวยาวสัมเปรอมูเร่ไปยังจีเย่และเว็บบักขันในเนียลีเรนสมัยจีดีกรีบาพงจีบอนายไปยังจีก้าไม่เป็นยงพี่อะไรอะไรเอ็นดรียาสวาจุกยงยง ไปเดินลู่บงเอเลเรนวันเมียวโตอัตวิมพีเอ็นรีเชนฮันซองยูนียาโดเล่ใส่เทรนมูมิมิบายอพูดันปรามยานีอัตูอพูมาพี่นายโดมิมิขันอากูบามิมิมาเช็มเนตตาโดพากันเอเยชิไปยังจีอาสันเนไปเอียรอเมอจังกูแต่ใส่ใส่ตัวมีตาพี่ยูจอมยาพี่เนียชาลีเดตะกูลงดีเล่ นับบุตรเกิดตัวต้องเล่าเช่าชาเลยสิเลยทัวเชนเวกันได้เนี่ยปัญญาสิอุ้มยาจ่ออุ้มเนี่ยปงนับผิวปงนั่งยูรุก้าอาการน่ารู้กูพัจจาริเลยซาจงน้อยอธิบายเจนจงมาแต่ยาวรียาขายมีจีเอเอกเรียพี่ดอมุดอเป็นยังไม่มาจีดีอัตวิมพ์ยาดูมันไม่จีอาอัตวิมพ์ยาดูมันไม่จีอาตัวเก่าก้าอันนั้นมีพี่อาพี่เต็มยาวจ่อ แต่ผมไม่เพียงไหนเนี่ยปรามยานี่ดีกว่าแล้วก็ไปเชื่อไม่จีรู้มาตอนนี้ไม่แต่ที่นั่นเนี่ยตาไทยดันทั้งพี่ปรามยาจีเนี่ยดีกว่าไม่จีกูว่าทัวเชียงมาสาวีกูรู้มีเยอะบ้านเราอพยพตั้งไปหลายปีพี่จ้าไม่จีอาทูจ้าดอปรามยาเชิดหน้าไปเชื่อพี่ดาวกูสวยบิวย์ทัวเนี่ยทัวเชียงมาสาวีปรามยาเดวีสมัยจีหูขอดุนเซียนไม่ต่อช้ามาจ้าไปสิเลยเด้อตัวเนี่ย
ဘယင်မင်းမကြီးသည်စောမဲကြီးအားယာယီဗိဒိတ်မင်္ဂလာသဖြင့်ဆင်းရင်ကျင်းပပြီးလျင်အတွင်းပြင်ရွာ၌တနေ့တညင့်တာမျှပင်စံတော်မမူဘဲရမဝရီမြို့တော်သို့စောမဲကြီးမိဖုရားလေးကိုမင်္ဂလာရထားကြီးဖြင့်တင်ဆောင်လျက်ပြန်လည်ကြွချီတော်မူခဲ့လေတယ်ရမဝရီမြို့တော်သို့ရောက်တဲ့အခါမျိုးမျိုးသောကုန်းပွဲရေပွဲသဘင်တို့ကိုမိဖုရားစောမဲကြီးကလေးနှင့်အတူတနေ့တာမျှရှင်တွဲရှုစားတော်မူပြီးနောက်တနေ့တွင်မြောက်ဦးရွှေမြို့တော်သို့ရေချောင်းခရီးဖြင့်ပြန်လည်ကြွချီတော်မူလာခဲ့လေတယ်ရွှေနန်းတော်ကြီးတို့ရောက်ပြီးနောက်ဗရမယဒေဝီဘွဲ့ခန့်မိဖုရားစောမဲကြီးသည်အရွယ်အားဖြင့်လည်းအငယ်ဆုံးဖြစ်တဲ့အပြင်ချောမောလှ၍လိမ္မာရေးကြရှိသူလည်းဖြစ်တဲ့အတိုင်းဘယင်ကြီးသည်လွန်စွာချစ်မြတ်နိုးတော်မူလျက်အမျိုးမျိုးအလိုလိုက်ကာအကြိုက်ကိုပြုစုတော်မူတယ်။စောမဲကြီးမိဖုရားကလေးနှင့်အတူပါခဲ့ကြတဲ့အတွင်းပြင်ရွာသူလှပြူပြူ30တို့ကိုလည်းရံရွေတော်များအဖြစ်ဘယင်ကြီးကခန့်ထားတော်မူတယ်။မိဖုရားကလေးစောမဲကြီးသည်ဤသို့ထီးနန်းစည်းစိမ်ကိုခံစားနေရတော်လဲပျော်မွေ့သည်ဟူ၍မရှိရှာဘဲတောရွာတွင်ကြံရစ်ခဲ့သူငယ်ချစ်မောင်ရွှေတီးကိုသာအချိန်ရှိတိုင်းလွမ်းစွတ်တတတတိယမိခဲ့တယ်။ဘယင်ကြီးဒီကထိုအဖြစ်ကိုလုံးဝရိပ်စားခြင်းမရှိခဲ့ပေ။ချစ်သူနဲ့မပေါင်းဖော်ရပဲရှင်ဝဲကွဲခဲ့ရတဲ့ဒုက္ခမချစ်မနှစ်သက်သောသူနဲ့မပေါင်းဖော်လိုပဲပေါင်းဖော်ရတဲ့ဒုက္ခစသည်တို့ကိုရောပြွန်ခံစားရခြင်းသည်တကယ်ပင်ကြီးမားလာတဲ့အတ္တိဒုက္ခကြီးပင်ဖြစ်ပေတော့တယ်။အလူဒါနပြုတိုင်းသရင်တီလာစောက်တီတိုင်းဘာဝနာကမ္မထံစီးပြန်တိုင်းနိဗ္ဗာန်မဖို့ကိုအမြန်ရောက်ရပါလို့ဤဟုစုတောင်းယုံမျှမကမိမိငယ်ချင်းနဲ့ယခုဘဝ၌မပေါင်းရစည်းကားမူနိဗ္ဗာန်ကိုမရောက်ရသေးသည်၍ဘဝတိုင်းတွင်တွေ့ဆုံပေါင်းသင်းရပါစေလို့ဤဟုအစဉ်ပင်စုယူစုတောင်းပြုမိတယ်ခန္ဓာကြီးကျယ်လာတဲ့မိဖုရားစည်းစိမ်သည်ငယ်ချစ်ဖြစ်သူမောင်ရွှေသည်အပေါ်ထားရှိအပ်တဲ့မေတ္တာနှောင်ကျိုးကိုဖြတ်တောက်ခြင်းကမစွမ်းနိုင်ကြီးဤသို့ဖြင့်ရှိနေစဉ်ဘယင်ကြီးကလည်းမင်းငန်းမင်းနာဖြင့်ထွက်တော်မူတိုင်းမိဖုရားအသက်ကလေးစောမဲကြီးနှင့်အတူထွက်တော်မူလေရှိတယ်တနေ့သောအခါညီလာခံသဖြင့်၌ဘင်္ဂလား12မြို့အပါအဝင်မောက်သူစာဒါကစစ်တကောင်းစတဲ့မြို့များမှကလားလူမျိုးမြို့သားနေသားများသည့်တိုးဆောင်ကလက်ဖြူပေါ်တူဂီလူမျိုးတို့ကိုအာကိုအာထာပြုကရခိုင်ဧကရက်ဘယင်ကြီးကိုပင်ပုံကံချားနာရန်ကြံစီလျက်ရှိကြောင်းနှစ်စဉ်ဆက်တမြဲအခွန်ဗန္နာများကိုပင်ယခုဆက်တနေကြအချိန်ကုန်လွန်ပြီဖြစ်တော်လဲဆက်တခြင်းမရှိမတီမဲ့မြင်ပြုနေကြောင်းစသဖြင့်တဆိုင်ရာအခွန်တော်ဗန္နာတော်ဝန်များကဘယင်ကြီးအားတတော်ဦးတင်ကြတယ်ထိုကိစ္စကိုဘယင်အတိုင်ပင်ခံကြော်ထင်ရွာစားအမတ်ကြီးဝိမလနဲ့တကွတခြားဘူးကြီးမတ်ရာတေနာပတိတို့နဲ့တိုင်ပင်တော်မူရာတွင်အမတ်ကြီးဝိမလခေါင်းဆောင်လျက်အားလုံးသောအမတ်များကဘယင်မင်းမြတ်ကိုတော်တိုင်ခြိတက်တော်မူ၍မကြိုးနှော့တဲ့ကလားများကိုစုံးမနှိမ်နှင်းတော်မူတဲ့ကြောင်းတညီတညွတ်ထဲတော်ဦးတင်ကြတယ်သို့နှင့်နေကောင်းရက်တာအခါတော်ရွေးချယ်ပြီးလျင်ဘယင်ကြီးကိုယ်တိုင်စီးတော်စင်ဇီဝဇိုးကိုစီးတော်မူလျက်ကြီးချောင်းရေချောင်းချီတက်တော်မူတယ်ဘယင်တက်မတော်ကြီးတွင်စစ်ရေးစရာ၌ကျွမ်းကျင်လိမ္မာပြီးဖြစ်တဲ့အရာမကသောစင်တော်များအထောင်မကသောပါရှန်လေးတီကျော်မြင်းစီသူရဲများအတောင်းမကသောခြေတီသူရဲများနဲ့တကွရေချောင်းမှလည်းရာပေါင်းများစွာကုန်သောစစ်လေတော်ကြီးများလည်းပါဝင်လေတယ်မြမသက်ကရ889ခုနှစ်တွင်ဘယင်မင်းပါကြီးရဲ့အောင်တက်မတော်ကြီးထွက်မဲ့လန်ခီ၌ဘယင်မင်းမြတ်ရဲ့စီတော်စင်ဇီဝဇိုးသည်ကညင်မင်းတပင်ကိုမန်ဝင်၍တအားကုန်ထိုးလျာအံ့ဖွယ်ကောင်းလောက်အောင်အမြင့်ကျွတ်ထွက်ကလဲသွားလေတယ်ထိုခိုက်မှာပင်မှန်စည်းကျွန်းတကြီးဦးကောင်းလှအောင်ကဘယင်မင်းမြတ်ကြီးပွဲတော်တဲ့ရန်ငကြွဲတကောင်ကိုဆက်တလာသဖြင့်
ထပ်ပါအတိတ်နမိတ်နှစ်ခုကိုပေါင်းဆက်သွဲကပညာရှိဝိမလအမတ်ကြီးကယခုစစ်တွင်မုတ်ချအောင်ရမည်ဖြစ်ကြောင်းဖြင့်အောက်ပါနမိတ်ဖက်အလင်္ကာကိုယုတ်ချီဆက်စုရှောက်တင်ခဲ့လေထိုအလင်္ကာဒီကကာလာဝကဂင်ဂီရနေပနယခေါ်ပေါ့ကြောတန်ပပင်္ဂလဟုစသည်ကြောဟုစင်စေမြို့ထ တကူအလွန်စတံပြောင်မြောက်ပရဲ့ညီစွာလက္ခဏာကတန်တာဆွေအောင်အာပေါင်ဆွေဆွေဖွေးဖွေးဖြူစင်ဝေသွင်အလားဆွေပြားအညီလက်ရချီဤနာယီနှစ်ဖက်နရွတ်နာနုမခုမညော့တရပတ်တို့မပြတ်မပေါနောက်ရှိဦးခင်မစင်းမကုံကိုလုံးကြော့ရှင်ရေစင်းညာတင်းလေးခွင်စစ်ပန်းမချွန်းမပုရှစ်ဥမစွန်းလောင်းတရံ မင်းရေခံတို့အတန်တွန်နီရေကြီးနှစ်သွဲညာပဲမယွေးအပြေးမသွားငကားဦးချီရာသီသုံးမီငါးရီသုံးချက်မုံတန့်မကျူးထိတ်ဦးလဲတိုင်းကြန့်ခိုင်ဆွေတန်းရဲမှန်တီတီခြေသီးနေချက်ကြောက်မြတ်နီလာပမာမချာနှာမောင်းဖျားတွင်ဗရမ ्या ရိတ်အယောင်ဖိတ်တို့အဲ့အိတ်သုံးတွေအနေလေးပါအစားသုံးချက်မကွက်မတန်းတောင်ကျွန်းစပူး စင်ဟူသမျှမာနမပြိုင်ဥဆိုင်မတန့်ကြောက်လန့်ရှောင်ပြီးမြတ်သွေးနှာချက်မိခက်ရာဟုစက္ခုတောင်းမြဲပလဲအာနီစုံစီမယွင်းစင်များမင်းကနှိမ့်ချင်းမလောက်60ခန်းကွာယူဇနာကိုမကြလင်းမြန်နှိမ့်ချင်းပြန်သည်စက်တံပေါ့မြောက်900ချောင်းကျော်စင်တော်မြက်မျိုးဇီဝဆိုးလျင်အောင်မင်္ဂလာစက်ကြကွန်မြူတက်တော်ဦးတွင်ကញင်တဲ့ကြီး ကျိုင်းထီးတမြပမာနာကိုငင်ချထိုးလဲချိန်တဲ့ပွဲတင်ရှစ်ခွင်တုံရိုက်ထက်ဆက်ကွာနှံ့စွာကြုံမင်းမန်သွင်းအလူထိုးကလပြီမတီထွားညက်ပြက်မီမလွဲငကြွဲဆက်လာဘင်္ဂါဆယ်နှစ်ပစစ်ညွတ်တို့လက်အုပ်ရှိမြောက်ရွှေဆက်အောက်သို့ပို့ရောက်လာပြီဒီလီပဇာဇာတာညွှန်းနူခိုကိုမြကြီးအလံလှဲ၍ ဆက်ဆဲဝင်လာရတနာတွေမိုးသူဆွေမြကြက်တရီဆုံရွှေပုံရိပ်ဖွာကလားမင်းသွေးစင်းညိတ်လေးကိုအေးတော်ဖန်းဆက်မီမှန်သည်လင်မြန်ပီစီဖုံးနေမီရခိုင်ဘရင်ရဲ့တက်တော်ကြီးခြစ်တက်လာချောင်းကိုကြိုတင်သိနှင့်ပြီးဖြစ်တော်ကြောင့်ကလားမျိုးစားနေစားများတွင်ပထမတွင်ရေချောင်းမှခြစ်လာတဲ့ရခိုင်ခြစ်တက်မတော်ကို ပေါ်တူဂီများရဲ့လက်နက်အားကိုဖြင့်အတော်ပင်ခုခံတိုက်ခိုက်ကြသေးတယ်။တို့ရတွင်ရခိုင်ဘရင်ရေတက်ပြတော်၌လည်းပေါ်တူဂီလက်နက်ကင်များပေါ်တူဂီအမြောက်များကိုအသုံးပြုလျက်ရှိတဲ့ရခိုင်အမြောက်တက်သားများကအသင့်ပါလာသဖြင့်ကလားရေတက်သည်အရေးနိုင်ပြီးလျှင်စုတ်ခွာထွက်ပြေးကြလေတယ်။ရေတက်မှအရေးနိုင်မှန်သိတဲ့အခါဘရင်စင်တက်မြင်းစည်းလေးတီတော်တက်ခြေလင်တက်များကိုလုံးဝရင်မဆိုင်ရဲကြပဲ ဘင်္ဂါဆက်နှစ်မျိုးရှိကလားမျိုးစားနေစားအားလုံးပင်ရခိုင်ဘရင်ဣဂရက်ဘရင်ကြီးမင်းပါကြီးထံအညံ့ခံကြရလေတယ်မိမိတို့အသက်ချမ်းသာခွင့်ရရေးအတွက်သမီးရတနာများကိုဘရင်ကြီးအားဆက်တတူဆက်တကြကုန်တယ်ရခင်ကမပေးဆက်ပဲထားခဲ့တဲ့အခွန်ဘဏ္ဍာများကိုလည်းအလုံးစုံဆက်တကြကုန်တယ်ဘရင်မင်းမြတ်သည်ပညာရှိအမတ်ကြီးဝိမလအားလည်းစစ်တကောင်းမျိုးကိုအပိုင်စားပေးရန် ပေးသနာတော်မူလေတယ်။ဘရင်မင်းတရာကြီးသည်ဤသို့ဖြင့်စစ်အောင်မြင်တော်မူပြီးနောက်ကလပ်ပြီး၌တက်စခန်းများချလျက်ရှိရာတနေ့တော်ညတွင်တက်စခန်းအနီးရှိဇေဒီပြတ်တစုအတွင်းမှရောင်တော်များကွံ့မြူးနေတာကိုမမျှော်လင့်မဲဖူးတွေ့ရလေတယ်။မိုးလင်း၍ထိုဇေဒီပြတ်နေရာကိုရှင်းလင်းတော်အန်တကူကြောက်ကိုထွင်းထုကပြုလုပ်ထားတဲ့အလွန်လုံးကျုံစစ်ဆက်တဲ့ကြောက်တစ်တာကလေးတစ်လုံးကို တွေ့ရှိရလေတယ်ထိုကြောက်တစ်တာလေးကိုဖွင့်စေသည်တွင်ပဲနောက်စေပမာဏရှိတဲ့ဓာတ်တော်ကြီးမျိုးမှစ၍နှမ်းစေပမာဏတိုင်အောင်သေးငယ်တဲ့ဓာတ်တော်များတိုင်အောင်အရေးအတွက်မနှဲတဲ့ဓာတ်တော်များကိုတွေ့ရှိဖူးမြော်ရလေတယ်။ဘယင်ကြီးကိုယ်တိုင်ယတနာသုံးပါးနှင့်တကွဗုဒ္ဓသာသနာတော်မြတ်ကိုချီးမြှောက်တော်မူသောမင်းသမားဖြစ်တော်မူတာနှင့်အညီအပြန်ခရီးတလျှောက်တွင်တွေ့ရှိရတဲ့ဇေဒီပထုပြတ်များမှ ဓာတ်တော်မွေတော်များကိုရှာဖွေတော်မူစေပင်ရာတွင်မြတ်စွာဘုရားရဲ့စံတော်ဓာတ်ဟုထင်မှတ်ရတဲ့ဓာတ်တော်တို့နှင့်
တခြားသောဓာတ်တော်မွေတော်များကိုပါရရှိတော်မူပြန်လေတယ်။ယင်းတို့ရရှိခြင်းမှာမြတ်စွာဘုရားသခင်ပြိဋ္ဌိနိဗ္ဗာန်ဆံတော်မူပြီး၌အစာတတ်မင်းသည်မြတ်စွာဘုရားရဲ့ဓာတ်တော်မွေတော်အမြောက်များကိုအလွန်လျှို့ဝှက်စွာသူသိထားခဲ့၏။ထိုဓာတ်တော်များကိုမောရိယနိုင်ငံကြီးကိုပိုင်ဆိုးတော်မူတဲ့တိရိဓမ္မာအာတောကမင်းကြီးခက်ခဲစွာရရှိပြန်လေတဲ့ထိုအခါတိရိဓမ္မာအာတောကမင်းကြီးသည်ဇေဒီပထိုးတော်ပေါင်း 8,400 ကိုတည်တော်မူပြီးလျင်ထိုဓာတ်တော်များကိုပင်ထာပနာထားခဲ့လေတဲ့ဤဇေဒီတော်များအနက်ထောင်ပေါင်းများစွာသောဇေဒီတော်တို့မှာဗုဒ္ဓသာသနာတော်ကိုကြီးညိုလေးစားခြင်းမရှိတဲ့မင်းဆိုးများလက်ထက်တွင်အဖြတ်စီခံခဲ့ရတယ်ဘယင်မင်းပါကြီးရရှိတဲ့ဓာတ်တော်များမှာရင်းငယ်သောအဖြတ်စည်းခံရတဲ့ဇေဒီပထိုးတော်များဖြစ်ဟန်တူလေတယ်ဤသို့ဖြင့်ဓာတ်တော်အများရရှိခဲ့တဲ့အနက်မြည်သည့်ဓာတ်တော်သည်မြည်ခဲ့သောဓာတ်တော်မျိုးဖြစ်တာကိုခွဲခြားသိရှိရှောက်ထားနိုင်သူအားစုတော်လက်တော်များချင်းမြင့်မီဖြစ်ကြောင်းနှင့်အမိတ်တော်ချမှတ်တော်မူတယ်နိုင်ငံတော်တဝန်းကိုလည်းလူအများသိအောင်ကြီးညာတော်မူလေတယ်ထိုညနေ၌ဘယင်မင်းတရာကြီးသည်ဗရမယဒေဝီစောမဲကြီးရဲ့အဆောင်တော်သို့ကူလာသည်တွင်နှမတော်လေးအားယူရကြည်စေတော်မူပြီးနောက်ဒီဗရမယကြီးနှင့်နှမတော်တို့မောင်ဖုရားလက်ကိုရောက်တော်မူကလေးကမောင်ဖုရားအကြံတော်ရိဟာတခုမကြံအောင်မြင်တော်မူခဲ့လို့2000အာရရှိလာပါတယ်နှမတော်ဒါထက်မောင်တော်ဖုရားပင့်ခဲ့တဲ့ဓာတ်တော်မွေတော်ရိဟာဘလို့အမျိုးအစားဆိုတာခွဲခြားမရအောင်ဖြစ်နေလို့အမိတ်တော်တရက်ထုတ်ပြန်လိုက်တာနှမတော်လည်းသိပြီးရောပေါ့မှန်လားပါနှမတော်သိပြီးကြောင်းပါဗျာဒီကိစ္စဟာလွယ်လွယ်နဲ့ခက်ဆူသလိုဖြစ်နေကြောင်းပါဗျာခက်ခက်နဲ့လဲလွယ်ကြောင်းပါဗျာခက်ခက်နဲ့လွယ်ဆိုတာဘာကိုဆိုလိုတာလဲနှမတော်ရဲ့မောင်တော်သဘောပေါက်အောင်တင်လျှောက်စမ်းပါဦးဖျားနှမတော်အနေနဲ့ဒီပြဿနာကိုရှင်းလင်းအောင်သတော်ဦးတင်နိုင်လိမ့်မယ်လို့ယုံကြည်တဲ့အတွက်တင်လျှောက်တဲ့ဇာတ်ဖြစ်ပါတယ်မောင်တော်ဒီစကားကြားရတော့မောင်ဖုရားဝမ်းသာလိုက်တာနှမတော်ရေဒီလိုအရာရာမှာချက်ချက်ချာချာရှိလို့လဲမောင်ဖုရားအထုမျက်နှိုးတော်မူတာဗောကဲဒီဓာတ်တော်အစားစားကိုခွဲခြားပြီးနှမတော်ကသတော်ဦးတင့်ပြီးတော့နှမတော်လိုတဲ့စုကိုတောင်းမောင်ဖုရားသနာတော်မူမယ်မှန်လားပါမောင်ဖုရားအမိတ်တန်ကိုနာခံရလို့နှမတော်ဝမ်းမြောက်လာပါတယ်ဖျားနှမတော်လျှောက်ထားလူတာကတော့မြတ်စွာဘုရားဖျားပုံသူတဆူကိုတင့်လျော်ရာပရပိုက်တဆူမှာပထမရှေးဦးစွာအစဉ်သင့်ရေးဆွဲထားစီလိုပါတယ်ဖျားသူကလို့ရုပ်ပုံတော်ပရပိုက်အသင့်ရှိနေတဲ့အခါမှာဖျားမြတ်စွာရဲ့ဓာတ်တော်မွေတရီများကိုနှမတော်ကအထိတ်ထန်ပြုပြီးခွဲခြားပြပါမယ်ဖျားဝမ်းသာအားရရှိလိုက်လေနှမတော်ရေမနှက်ဖြန်ညီလာခံအစဲဥပုပ်ဆောင်မှာနှမတော်အလိုရှိတဲ့အတိုင်းအသင့်ဖြစ်ပါစေမယ်နှမတော်အခေါ်လွတ်တဲ့အချိန်မှာနှမတော်သာရံရွေတော်အပေါင်းနဲ့ကြွလာခဲ့ပြီတော့မှန်လားပါမောင်ဖုရားအမိတ်ကိုဦးထိပ်ရွတ်ပန်းစင်ပါမယ်နောက်တနေ့ညီလာခံတွင်ဘယင်ကြီးသည်ဤအရေးကိစ္စကိုမူကြီးမရများနဲ့အထူးတလဲဆွေးနွေးတိုင်ပင်တော်မူပြီးလျင်ညီလာခံကိုခတ်စောစောပင်ဆဲခဲ့လေတယ်ဥပုပ်တော်ဆောင်၌စီစဉ်ရန်ကိစ္စများကိုလည်းတတ်ဆိုင်ရာဝန်ထမ်းများကမင်းချင်းလူလင်တို့ဖြင့်အသင့်စီစဉ်ထားကြရလေတယ်အချိန်တော်ရောက်သည်တွင်ဗရမယဒေဝီမိဖုရားသည်ရံရွေတော်များချမ်းရံကဥပုပ်ဆောင်သို့ရောက်ရှိလာရာဘယင်ကြီးကယူရကျင်နာစွာကြိုးဆိုပြီးလျင်မိဖုရားခေါင်ကြီးနှင့်တကွတခြားမိဖုရားများနှင့်အတူတင့်လျော်လျှောက်ပတ်သောနေရာမှခစားစီတယ်။ gain နှမတော်အလိုရှိတဲ့အတိုင်းအသင့်ပြင်ဆင်ထားပါပြီ။ဆောင်ရွက်ရန်ကိစ္စကူသာဆောင်ရွက်ပါတော့နှမတော်အမိတ်တော်မြတ်အတိုင်းပါဗျာ။ဗရမယဒေဝီမိဖုရားသည်ဥပုပ်ဆောင်အတွင်းရှိစင်းနုတော်ကိုပူဇော်ကြော့က၅ပါးသီလကိုခံယူပြီးနောက်အောက်ပါအတိုင်းတစ္ဆာအဋ္ဌထံပြုလေရယ်ဖျားတဲ့ဘဲတော်မှသည်လူမန်းတိတတ်တဲ့အရွယ်မှစ၍
ตุรบ้าเย่ตะกูตัดชิ้นปั่นชิ้นมาไปดอปิสิโกคู่อยู่จิ้นตุรบ้าอ่ะเลี้ยงหญ้าแห่ปยาจิ้นซะเดอหมู่โกตะยันตะเส้นมาไม่ปิ้วกูบ่าแม่มารุเย่กုံตึกขาโกสอกๆอยู่มุสุมาไม่กินจีอาตะยาดออัตตะมูวันจองเพ่ปิ้วสุลุจุยโยเตก้านชั้นแค่ตุผิดบ่าติพะยาตะเป่รอติอีหมั่นดอติสสะสกาโกสู้บ่าอิ อีตุมันดอติสสะสกาโกสู้ยาจิ้นจอกเมสวาพยาทခင်ရဲ့ဓာတ်တော်မွေးတရီတို့သည်ယရနာရွှေကျုံမှတွန်းချလိုက်သည့်ခဏ၌ပင်ပရပိုက်ပေါ်ရှိပုံလူစင်းလူတော်၌မှန်ကန်တင့်လျော်တဲ့နေရာများတွင်အသီးသီးတီနေကိန်းဝတ်တော်မူကြပါစေတည်းရှင်တကြားနှင့်နတ်ဒီဝါကုညီဝိုင်းလိုမိုင်းမာတော်မူကြပါ อีเกดุติสสะอธิฐานปิ่วปี้หนอบรมยาเทวีมิบยาติฎัตตอมยาโกยรณาชวยจ่มมาปรปัยปอตุต้นชะไลลิเดโทขณะไนเปนเมสวาพยาทခင်เยสันดอญ่มมาผิดเดสันดอธรรมยาติอู้ก้องดอไนละกองนามวยรอป้ามวยรอธรรมยาตินาดอป้ารอมยาไนละกองอีนี้ดูอู้กิ้นดอฎัตเลยูรอ ညရိုးတော်ဓမ္မစ၍အချာအချာဓာတ်တော်များသည်အသီးသီးသူ့နေရာနဲ့သူနေရာတော်များ၌ရင်သက်ရှုမောအံ့ဩပွဲကောင်းတော့အောင်ကင်းဟောတည်နေတော်မူကြကုန်လေ။ဤအချင်းရာကိုဘယင်မင်းတရားကြီးနဲ့တကွမူးတော်မတ်တော်များမိဖုရားကြီးငယ်များနန်းတော်သူနန်းတော်သားများဖူးမြော်ကြရကချီကျူးထောပနာဩဘာပေး၍မဝနိုင်အောင်ရှိကြလေတော်တယ်။ထို့အခါ ဘယင်မင်းပါကြီးသည်ပရမရာဒေဝီမိဖုရားရဲ့တစ္ဆာဒိဋ္ဌံကြောင့်မိမိအလိုတော်ပြည့်သဖြင့်နှစ်ထောင်အားရဝမ်းမြောက်တော်မူလာကြောင်းမွတ်ကြတော်မူပြီးလျှင်မိဖုရားစောမဲကြီးဘတ်သို့လှည့်၍ဂိုင်းနှမတော်လူတဲ့စုကိုသာတောင်းမေတော့မှန်လားပါမောင်တော်ဖုရားခွင့်ပြုတော်မူပါကယခုဓာတ်တော်များကို နမတော်ရဲ့ဇာတိဖြစ်သောကန်တိုင်းတိုက်နယ်အတွင်းနဲ့တကွာရခိုင်နိုင်ငံတော်တဝန်းလုံးကိုလှည့်လည်ပြီးဇေဒီတော်ပထိုးတော်များတီထားကိုးကွယ်လိုလာပါれဖုရားနမတော်အလိုရှိတဲ့အတိုင်းဓာတ်တော်များအနတ်မှကြိုက်ရာကိုရွေးချယ်ပြီးနမတော်ရဲ့စိတ်သဘောတိုင်းဇေဒီပထိုးများတီထားကိုးကွယ်ခွင့်ပြုပါれနမတော်ဤသို့ဖြင့်ဘယင်ကြီးသည် ဓာတ်တော်အမျိုးမျိုးတို့ကိုရွှေဖြစ်ပြီးသောယတနာကျုံများတွင်တမျိုးစီပြီးတန့်ရွေးချယ်၍ကိုတော်တိုင်ထဲ့တော်မူပြီးနောက်ကပီးရေးထိုးစီတယ်။ဘယင်မင်းပါကြီးသည်ဘင်္ဂါ12မြို့ကိုအောင်မြင်ခြင်းအထိမ့်အမှတ်ဖြစ်၎င်းဓာတ်တော်မူတော်များကိုရလာ၍သာသနာတော်ကိုချီးမြှောက်သောအထိမ့်အမှတ်ဖြစ်၎င်းမြန်မာတက္ကရရှေ့ရာ80ပြည့်တွင်ဓာတ်တော်ပေါင်းစုဒုက္ကသိန်ဇေဒီတော်မြတ်ကြီးကို၎င်း ထို့နောက်ဗရမ्या ဒေဝီစောမဲကြီးမိဖုရားရဲ့အဋ္ဌိဌံအစီရင်အောင်မြင်ကြောင်းအထိမ့်မှတ်ဖြစ်ယခုတိုင်စစ်တွေခရိုင်အတွင်း၌အလွန်ထင်ရှားကြော်စောပြီးတကိုးကြီးစဲဖြစ်တော်မူသောဦးရဲ့ဇေဒီစံတော်ရှင်ဇေဒီမြတ်များနှင့်တခြားသောဇေဒီပထိုးငယ်များကို၎င်းတီထားကိုးကွယ်တော်မူခဲ့လေတယ်။မိဖုရားစောမဲကြီးသည်ဘယင်မင်းမကြီးရဲ့အလေးအနက် ခွင့်ပြုချက်ကြောင့်အတိုင်းမသိနှစ်သိမ့်အားရတော်မူပြီးလျှင်မိမိနဂိုရင်းဆန္ဒအတိုင်းရက်များမကြမီအတွင်ရံပြဲကျုံသို့ကြွားချီတော်မူခဲ့တယ်။ထို့နောက်မိမိမွေးရာဇာတိဖြစ်သောအတွင်းပြင်ရွာဦးတောင်ထိပ်တွင်မြတ်စွာဘုရားရဲ့နာမွေးတော်ကင်းဝတ်ရာယတနာရွှေကျုပ်ကိုထာပနာလျက်နာမွေးတော်ဇေဒီကိုပထမဦးစွာတီထားတော်မူလေတယ်။မှတ်ချက်ဤတောင်ထိပ်၌ပင် သူ့ရဲ့ငယ်ချစ်မောင်ရွှေသည်နှင့်နောက်ဆုံးတွေ့ဆုံကချစ်တင်ဆိုခဲ့ကြဟန်တူပေတယ်။မောင်ရွှေသည်သည်ဘယင်ဘန္နာတော်အဖြစ်ရောက်ရှိနေပြီဖြစ်တဲ့မမဲကြီးကလေးရဲ့တရင်ကောင်းများကိုကြားသိရတဲ့အခါသာရုအချင်းချင်းခေါ်လျက်ဝမ်းနေဝမ်းသာဖြစ်ရရှာတော့တယ်။ထို့နောက်မိမိရဲ့အချစ်ဦးမျက်နှာကိုမြင်ခွင့်ရရန်အကြံဖြင့် ပယံအတက်ကိုဆရာကောင်းများထံ
chinkan nidari kanga tenja lire. Tenja di atainle, a che a nenge a twin napin. Nameya payansaya ta u piwi lage lire. Idopie, mimi ye a logo juza loganye. Paramia de we ye can dine ne de qua. Yambia jon de white drain, tita kuwele a shide, sidi patumia, di sao ye lungam yadwin. Gonsong payansaya ji ta u a pito, yoshi ke lire. Someji mibiadi. Tanwekayan atwin. Yakudai, ten sha chozo, ludim yaze pito mujare. Sando zedi, nanyuro zedi, tabonzu, payala zedi miago lago. Yambia junji atwin. Chow chong tai nai. Leyo zedi ne. Yambia mu ani nai. Lapiano zedi ne. Temakai tai ne. Hong tai ne. Leyon tai ne mia atwin si. Yakuta dai to gojize pito mudo. Zedi do paturo mia miago lago. Tita puzo kelide. Mibiaji someji di Nyau shui muro nai, and ayuga, sano munizin. Mevaji, sana atai, tiro mugere, shit down, zidiro ji, and nidwe. Mimi, a se danger, zidiro da sugu, tato, miam yuzo, tabanalia, tita melu, janzi, sekuro mure. Yen zidiro di, paramyadi, we, someji, now so, tegere, zidiro mia, chilide. To zidiro di, yakudai. You how mu, shit down zedi jia and nidwen, atten sha shide. Yen zedi dogu, no bon zedi, no bon paya hu yue, yakut lu mia, ko tamojali, eh? Atta soba, no bon zedi, titajin ye, a chow yen ne, ngeje una uro ye, ganja mama, auba atai, chili, eh? Wayan siaji, ushue didi. Mevaji, a gomuro pido, shut down zidogo, ditaro musinga, sima ochokeare. Yen zidro jidwe, toke tokaga, don't you get it, the yo ingrim yama, joyibia, ondo, denle, to, te, sadirugo, shini mu a die, a choja, saha, pilojare. Alone, piendue, kankane. Do posa yarwe, joyib yama, a diga pisi to cook, pilade. Denidwe, Shit down zidi roji atuat, tong yan tare, bayen banaro, joy yang achati, say yen et qua, a tija, tayama, piausung duajo, bayan saya ushuiti, sisi, tushiare. Yenkeza u song zanya, mimi yet a pemia pijado, ngalo, ngachaji, nabieti rua, the chogu yane lele yu lagong, the chogu mipoga, lato lo yu lagong, sado jajo, a teja, tushiale. Poaka Ushu Didi, Lagano Tonga, the child let out Payansia Miane, Lodamia, Yadu Yuadamia Shirin, Sisia. Don Salongabe, Mimiro Makoya Jow, Malo Moli Dumyaga, Gonsho Jimyada, Pijaune, Yenzo Jare. Dodo, Lagano, a poor Niyarin, Mababe, Daddy do, Lubio Payansiali, Noe Chiso Duga, Homane at Dai, Porto, a sick Hanlia, Komujima. Wabaji polarore. Toaka Ushu Didi. The best sumia aborne. Yodia, doda toga. The best so tonuye, bamiago. Lawapi yache. Let the toga. Chepik and chow chemiago, puloga. Lugamia shirin. Kachanjan, so my lily. Amuma. Membi a mintan. Then laude. A moving. Pilengaza. Ata yashi mia. The zonia danjaja mishibe. The way my mia. Now da yazi and miada. Yuna, dodo, so my like chin, pibide. To don't yaw salome, Yambia jundamia, pijare, a die. Payansia, ushu dine, maybe a so me jiruye, yezing a jaw miago, a 20 titarumia, pijali. Mimiro sia di, gonzi luye, so madi whom you sabe. Luamia shirin, Mimiroa, a shakwe lu, mayuga. Denirin, a chak gomboga, la laji, la sachi melu, yan you tagelide. Donele, ye a chuggle, a quang on you yan, sign me in jarore. Shit down, zediroji, a beat up beat and knock. Ibiaji so majidi. Yen zediroji ne, manimu wedme. Mimi say danger, tap bounzu, zediro de su de yan. Payansia miane, nino time in lea, she lady. Toa car,
不然刚长别的无学弟弟你对本地人描写到这里带路上没面言把他们的位三年的闹上都这内容消息哪里的如果看言语了调的无学弟啊来要钱给啥个没面言无学弟啊隆重表家的人爱的啊爱看马上人他给予对上都问啊没必要说没几啊他说无真理的无学弟弟爱看马上对电流了不得你呀奶太阳没必要去出到木拉的一体少山里的系列的头前人把他们的位没必要的不爱到下的撇的撇的脚这车的什么事言语了没马前面撇的撇的脚现在我的杀了个秋月他开撇的没必要去的啊边都出到木来他们要么不得撇的现在的车大家不骂拿的而且不他们的车啊不容的骂他们的卡达被一你撇死不拿一你撇死这车是我想啊穿了些的要哭的这一年母啊别人爱的少年的撇就这样各地各地撇多久现在啊我过门乱半米呗学一开男人的面呢一开比度没有的面面为了些的一代不去他们我现在定啊大家不骂卡达被他们的爱你的威力也爱看马上都言语了去年都出到木拉的有的也想着跟别的别的而且他们有人家说我们没被有爷爷为什么出了开米里的偷偷出到木拉人雷达不能够别的带开了一些的雷年长叫巴拉拉的把我他们的爱你妈雷个杂人露下雨你的看马上这个态度要准没必要的江边都铁路泥巴和审查的隔离巴拿的这他们咋个去蓝烟没多少你没理呀木拉嘎们要也要和审查的他们的有的也别家的现在暴露泥巴奥都要是锻炼的这里刚拿的没必要的别家的话他们有的也听于受困来多了啊多问哎你别开压力的人都撇下的锅边，阿多文三年龙踢开着木皮脸，不然是阿吉无学的呢，这种的也没表弱呗。阿上着肉大，边鱼闻拉开了。没家米，言语着都要拉皮脸，无学的呀，不然是阿吉得包家的路，谁知道个地摊人，比比阿吉阿没时间表手里的。不然是阿吉无学的，阿你内幕啊，少买几米比阿的。妹妹现在帮的人地路的撇大一个都比母的一路啊对抗啊有啥来的都呢说没几米比亚转地下的这里的路大面帮的人地里的人一多片把他们的为米比亚基业的帮助这里的路不然是亚基无学的个无事的大面帮的人地个差将不然是地路母的卡多大细他亚萨们不比脸是亚基无学的那的话都也老看不然是亚阿龙古巴西罗都阿面东亚阿没枪麦种目的的不然是亚基呢来讲也特别面要去来的阿卡奈不然没面过来男人面来是西罗目的的真的也没必要说没几阿转毛没阿高上没大面本这里地他的数了慢了啦慢着嘛把都阿妹呢记得嘞慢了吧把他们的位没必要几个陪亚就能没有的包二代等了要到帮我地滚比划的片带没着嘛陪亚地妈妈妹毛呢阿姑若面没必要说没几下阿龙阿龙阿要问家的路家呀的毛妹呢不然是亚瑞的个把都哈都若你要将我刚刚地家的嘞没叫没用也忘说得了点家人托卡不然是阿吉无学的阿波人研究都给家的我老我吃鸡我别提路东大路啊阿困刚中间比屁屁这样的这样那够卡都成啊得了点家里的慢了吧这种没有地的老得了点妈妈皮啊阿先皮啊也接住这啥肉，炒茶鱼，慢拿我，得罗乌点呀巴脸，
白岩石崖及无水地内，密闭而少麦记录啊，眼睛阿平，他们一张么个，人民阿么家，钱都要快交，见到没有带阿们对账么皮啊？阿哥得了五点的呀，毛没那么呀，不都来了？我吃几路烤巴的皮啊，湖北干那要个，我老呢我别提路烤巴的皮啊，皮啊就那没有面哈。沿边就拿山地面皮夹的皮，都罗也叫我龙王欧东公孙地家叫马皮啊。给，我吃鸡，地的老设备都老点哦。慢拉吧，西亚鸡无水地啊，这里着地差一给啥瑞上月爷，没皮下呢，我家看那亲戚对宋家把的皮啊。第六队来，阿先皮下也搬他罗屋，九龙苏家叫马皮啊。毛门小茶杯嘛，对呀，杯罗嘞。原来的毛门，设备阿公孙小点三毛。慢了吧，阿姑，然后学苗了嘛？大面罗是的，地茶的给啥哈嘞？都没皮啊，俺家库里啦，地皮先把镇上地的来收皮，先皮要我们体面面，丢了的包呢，地茶先别叫马皮啊，啥的么干的？闹得你嘛！阿先培养的天然时间古巴老姜皮，都个人培养老婆，都拍到他特别的方面呢，这个不江西的椒麻皮啊，培养的培养没有东洋麻，都个江西的麻巴路，这种苗也大古壤，所以你也叫太浪费，他老真也椒麻皮啊。第八个我老娘个别提着，我吃鸡也他老真叫古，加点好了，慢了吧，加也椒麻皮啊。都得了五点来摘，慢的拉毛没面，慢叫马皮啊！第一高呢，第一高嘛，我听那他们讲，人家说讲你家们哥，该我哥老面还没吃没？这老张人家的我学的呢，听讲呀吧，这回阿龙哥，今天你们问看，牛鞭抽，大口路得死，你都嘛？我不用过了面啊，小灯光没细节啊。你的木马干嘛？我先啊，飘飘拿车款没细节啊。头年年的时候，你木还没啊，就叫满干伢个得了灯光没压下来，不然是伢子无水的呢，特别的方便路嘛。不然没挖机也没撇，那么用阿那大爷那段光面钱看伢里的。老的那种，没必要说买鸡啊，不然没皮，谁都都蹲开里嘞。嘿，刀都嘛没买鸡，你也苗没用啊讲，俺过了苗刚刚就对呀呗，苗没用苗么个，俺也天然新鲜过了，你老娘个老姜么都说完了，啊真些的大包光苗退伍了，都那太点的么变冷我不来呗，地里卡了你来呗。你那个学弟啊，我一直好不好？慢下个，阿哥得了点噻。慢了吧，我一直阿慢别叫嘛，皮呀。都把到嘞，皮呀那么个里的，毛那皮呀也搬拿着阿皮都要得阿亲阿杀鱼，你的阿亲阿妈得杀着个，没酒没浓，没泡皮叫得了点我嘛嘞，皮呀。妈呀，娘嘞！你来不比真了，俺穷养嘛了。生气生来瑞这么点了，没没有路多呀，让我多面站多呀里面。大妹妹，啊，讲讲我偷茶杯哟，把面拿送小茶青弟的来说了，得了点噻。慢了吧，培养那么着，啊，土没小茶路了吧？不不悠悠，得了我慢的面，毕竟的要我们龙山那年一代。要苦为么对家也多嘞，那我看对家也没撇的撇，对家嘛我们交多吧撇呀，撇呀这边罗困半路了的吃个，我有水牛肉嘛，那马肉我送不适应呗，那马肉也没也啥的撇的，刚才一顿便宜啊，那没肉这里啊尼玛，啊送适应是六八的撇呀，高米，妹妹路人，我苦肉面困牛肉没嘞。
ဟိုနောက်ဆုံးအမိတ်တော်ချမှတ်ပြီးနောက်ဘယင်ကြီးညံ့လာလွှဲတော်မူလေတယ်ဘယင်ကြီးသည်မိဖုရားစောမဲကြီးအပေါ်တွင်အချက်ကြီးခဲ့သလောက်ဂုံချောသူတို့ရဲ့စကားကိုတစ်ဖက်သက်ယုံကြည်ပြီးလျှင်အမျက်ကြီးခဲ့လေပြီထိုချိန်တွင်ဘယင်ကြီးအားတရားဓမ္မနီလန်ကြောက်ယခင်ကအကြံကောင်းညံကောင်းပေးခဲ့တဲ့စစ်တကောင်မျိုးစားအမတ်ကြီးဝိမလာလည်းမရှိခဲ့ဖြစ်နေတယ်။ မိဖုရားစောမဲကြီးသည်တရားပြေဝါသောမိမမြတ်အာဇာနည်ဖြစ်၍မင်းပြင့်မင်းတန်ဖြစ်တရားမီအရေးပင်ဖြစ်တော်လဲမျက်ရည်တပေါက်မကျတုန်လှုပ်ချောက်ချားခြင်းကင်းမဲ့စွာဖြင့်မိမိပြုခဲ့တဲ့ကုသိုလ်ကောင်းမှုတို့ကအာယုံပြုကာဂုံတော်များကိုပဋိစိတ်ခြင်းပရိတ်တော်များကိုရွတ်ဆိုခြင်းဘာဝနာကမ္မထံစီးပြန်ခြင်းတို့ဖြင့်အချိန်ကိုကုန်လွန်စေတယ်။တို့နှင့်နောက်ဆုံးတွင်မိဖုရားစောမဲကြီးအား အဆောက်အအုံဖြစ်ရံပြေကျွန်းအတွင်းပြင်ရွာသို့အရောက်ခေါ်ခဲ့လေတယ်။ကွက်မြရန်ကိစ္စကိုမူလူအများမသိအောင်လှုပ်ဝှက်ထားပြီးနောက်သူ့ရဲ့အလိုအတိုင်းနားမွေးတော်ဇေဒီအနည်းရှိချောင်းကလေးကမ်းမသို့ကွက်မြရန်ခေါ်ဆောင်ခဲ့တယ်။နောက်ဆုံးအချိန်၌မိဖုရားစောမဲကြီးသည်အောက်ပါအတိုင်းတစ္ဆာအဋ္ဌံတစ်ခုပြုလေတယ်။ဖရာတပည့်တော်မှသည် မိမိရဲ့ကာမပိုင်ဖြစ်သောဘယင်မင်းမြတ်တပါးမိသည့်ယောက်ျားနှင်းမှကျူးလွန်ပျော်ပါမိုက်မာဘူးသည်မရှိပါ။မှန်သောတစ္ဆာကိုစူပါ၏။ဤသို့မှန်သောတစ္ဆာကိုစူရခြင်းကြောင့်ဖရာတပည့်တော်မ၏အလောင်းသည်တဘာဝအတိုင်းရေစုံမှုမရှိဘဲအထက်အညာသို့စံတက်မျောပါပါစေသာ။ကံတိုင်းအတွင်းပြင်ရွာသူ ပရမ्या ဒေဝီပွဲခံစောမဲကြီးမိဖုရားကြီးသည်ဤသို့ဖြင့်ရခိုင်ဘရင်မင်းသားကြီးရဲ့အမိန့်နှင့်ရာဇဝတ်တင့်သောမင်းကြီးမင်းသားမိဖုရားတို့ကိုကွက်မြတ်တဲ့ထုံနှံစင်လာအတိုင်းလဲမျိုးကိုဒုတ်ဖြစ်ရိုက်နှက်ကကွက်မြတ်ခြင်းခံရလေတယ်။ထူဆန်အံ့ဩပွဲကောင်းသည်မှာမိဖုရားစောမဲကြီးရဲ့အလောင်းသည်သူ့ရဲ့အဋိဌံအတိုင်းအထက်ရေညာသို့စံတက်၍သွားလေတော့တယ်။ ဤအကြောင်းကိုရွှေမြို့တော်သို့ရောက်၍ထောင်မူးကြီးနှင့်တကွအာနာသားတို့ကဘယင်ကြီးအားရှောက်ထားကြတဲ့အခါဘယင်မင်းပါကြီးလဲထိုအခါမှငါသည်တစ္ဆာရှိသောမိဖုရားအားတဖက်သက်ဂုံချောစကားဖြင့်ကွက်မြတ်မိလေပြီဟုယူကြုံးမရဖြစ်ရတော့တယ်။အဖိုးအနက်ကထိုက်တန်လှသောဗရမ्या ကြီးသည်လဲမိဖုရားကြီးစောမဲကြီးအား ကွက်မြတ်သည့်အချိန်မှစ၍ဘယင်ဗန္နာတိုက်မှထူးဆန်းစွာပျောက်ွယ်၍သွားလေတယ်။ဘယင်မင်းပါကြီးကိုယ်တိုင်ပင်အချက်ဆုံးစောမဲကြီးမိဖုရားကြီးနှင့်တကွအဖိုးတန်ဗရမ्या ယတနာကြီးပါဆုံးရှုံးရတဲ့အတွက်ယူကြုံးမရဤစိတ်တဆဝေဒနာဖြစ်ပင်လမြမကြာမီနှက်ရွာဆန်းလွန်တော်မူလေတည်း။ ဤပရမ्या ဒေဝီဘွဲ့ခံစောမဲကြီးမိဖုရားအထုပ်ပတ္တိကိုရေးသားရ၌ရခိုင်တိုင်းရံပြဲမြို့နယ်ကြောက်ချောင်းတိုက်ဓာတ်တော်ဆရာတော်ဦးမေထဝရီမှစ၍တခြားခေတ်ပညာတတ်ရခိုင်အမျိုးသားများစံထမာလာလင်္ကာရဘွဲ့ခံရံပြဲမြို့တောင်ချောင်းဆရာတော်ဖျားကြီးရေးသားပြုစုတော်မူသောရခိုင်ရာဇဝင်တစ်ကျန်းမြမစာညွန့်ပေါင်းကျန်းပထမရွဲနှင့် တခြားသက်ဆိုင်ရာအကူအကားများကိုမိညာပြုစု၍ရေးသားအပ်ပါသည်။